Hello, အားလုံးပဲမင်္ဂလာပါ SMC Technology မှာကြိုဆိုပါတယ်ဒီကတော့အမေးများနေတဲ့ကျွန်တော်တို့ကွန်ပျူတာမှာ live တွေ့နေတွေကိုပြောပြပေးချင်ပါတယ်ဘလူတွေလိုအပ်တယ်လို့ဆိုရင် game stream ဖွင့်မဲ့လူတွေရဲ့ပြီးရင်စီဝေး meeting ပါညာထိုင်မဲ့လူတွေရဲ့ပြီးတော့ online class เนาะလုပ်မဲ့လူတွေရဲ့ပေါ့တခြားသောဒီ online တရားဟောမယ်ဆရာတော်တန်ဃာတော်များအတွက်လည်းအဆင်ပြေတဲ့နည်းလမ်းတွေဖြစ်ပါတယ်အဲဒီတော့စလိုက်ရအောင်ဒီမှာဘာလို့လဲဆိုရင်ကျွန်တော်တို့ဒီမှာ OBS software တခုလိုပဲအဲဒီ OBS လေးကကျွန်တော်တို့ Google မှာသွားတောင်းเนาะတောင်းမတက်ဘူးဆိုရင်ကျွန်တော်ဒီမှာအောက်မှာ page ဒီ video ရဲ့ out description မှာကျွန်တော် linkချပေးထားမယ်အဲဒီ link မှာသွားပြီးတော့ download ဆွဲလိုက်ပါခဲ့၍ခက်ခဲနေနေလည်းပဲ Google မှာရိုက်ရှာပြီးတော့ OBS ကိုရိုက်လိုက်တာနဲ့ဒီမှာဒီပုံစံလေးတက်လာမယ်ပြီးရင်ကျွန်တော်ဒီမှာမိမိရဲ့ set เนาะ Windows လား Mac OS လား Linux လားဒီ3မျိုးအတွက်ကိုသူပေးထားတာဖြစ်ပါတယ် free version မှာအဲတော့ကျွန်တော်တို့ဆိုင်ရာ software ကို download ဆွဲလိုက်ပါเนาะ okayဆိုဝဲလေးကိုဒေါင်းလုဒ်ဆက်ပြီးဆိုရင်ကျွန်တော်တို့ဆိုဝဲလေးလေးကိုဝင်မယ်ရောက်လာပြီဆိုရင်ကျွန်တော်တို့ဒီမှာဒီပုံစံလေးမြင်ရမှာဖြစ်ပါတယ်ဗျာနော်ဒါကကျွန်တော်စမ်းသပ်ထားတာဟိုပြီးပြီးသားဟာတွေကိုမရောရုံဆိုရင် remove နဲ့ပြန်ပြီးတော့ဖြတ်လို့ရတယ်နော်အဲ့တော့ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ shortcut ဆိုတဲ့ပုံစံလေးရှိနေတယ်အဲ့ဒီအကွက်ထဲကို cursor ချ right click တော့အဲ့ဆိုတဲ့အားလေးကိုကလစ်တာနဲ့ဒီဘေးမှာဆိုင်ရာလေးပေါ်လာမယ်ကျွန်တော်တို့အဲဘလိုတွေထွက်မလဲပေါ့ဗျာနော် audio output လား input လားနော် browser နဲ့ color shortcut ဆက်ပြီးမျိုးစုံသူက feature မျိုးစုံပြပေးထားတယ်အဲ့ဒီထဲကမှကျွန်တော်တို့ဒီ computer screen တစ်ခုလုံးကိုကျွန်တော်တို့ dial line အနေနဲ့အမှဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီ display computer ဆိုတာကိုယူပေးရဒီနေရာမှာကျွန်တော်တို့နာမည်တစ်ခုပေးရမယ်ဗျာနော်တစ်ခုခုပေါ့ဘာလို့လဲဆိုရင်နောက်ထပ်3-4ချိန်4-5ချိန်ကလေးဖြင့်မှဲ့ဟိုခွင့်လာမယ်ဆိုရင်နာမည်ကြီးထပ်သွားမှာဆိုတော့ okay ပြီး okay ပြီးဆိုတာ ਨੇ ဒီပုံစံလေးတက်လာမယ်အဲ့ဒါဆိုရင်သူက display မှာသူက display မှာ1080 Full HD ဆိုင်နဲ့သူပြတာပဲမဖြစ်တယ်ဆိုတော့ကြောင်းပြရတာဖြစ်တယ်ပြီးရင် okay ပြီးပြီဆိုရင်ကျွန်တော်ဒီမှာသူ့ရဲ့အောက်က setting ဆိုတာလေးရှိရဲသွားမယ် setting ကိုရောက်တဲ့အခါမှာဘယ်ဘက်ဘေးမှာကျွန်တော်တို့ general out string ဆိုတာရှိရဲအားလေးကို check လေးပြီးရင်ကျွန်တော်ဒီမှာ server နဲ့ string key ဆိုဒီနှစ်ခုထည့်ပေးရအောင်နော်အဲ့ဒီ key တွေကိုဘယ်သွားယူရမလဲဆိုရင်ကိုလွှင့်မဲ့page မှာသွားယူရမယ်ဟုတ်ကျွန်တော်ကဒီ page နဲ့ link လွှင့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီကိုယ့်ရဲ့ page တဲ့ဝင်ပြီးဆိုရင်ဒီမှာ post တဲ့နေရာရှိမယ်ဒီအောက်မှာ link လွှင့်တဲ့နေရာရှိမယ်အဲ့တော့ direct link ဆိုတာလေးကိုနှိပ်လိုက်မယ်ဒီလိုလေးနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ account နဲ့လေးထည့်ပေးရမယ်အစမ်းနော်ဒါ description မှာကိုကြိုက်တာရေးပေါ့ဗျာနော် okay ပြီးပြီဆိုရင်ဒီမှာဒါ key နှစ်ခုရှိတယ် server key ရယ်ကျွန်တော်တို့ string key ရယ်နှစ်ခုရှိအဲ့ဒီဟာနှစ်ခုတည်းရမှာကျွန်တော်အရင်ဆုံး server key ကို copy ပို့မယ်ပို့ပြီးရင်စောနာ software တွေကိုတွက်ထည့် software ကတော့ server keyသူအင်ဂျင်နီယာဒီအောင်ကိုဆက်လက်ပေးပြီးတော့ဟောကောင်းကိုတက်ကိုထည့်ပေးပြီးနောက်တစ်ခုနောက်တစ်ပြီးတစ်ခုထည့်ပြီးနောက်တစ် string key copy ဆောင်းဝဲကိုသွားအဟောင်းကိုပြဲနော်ပြီးတက်တယ်ပြီး apply okay ဟုတ်ပြီဒီလိုအနေထားမှာကျွန်တော်တို့လွှင့်လို့ရပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့
ဆက်တဲ့ recording ဆိုတာလည်းရှိတယ်အဲ့ဒါလေးကိုနှိပ်ပေးနှိပ်ပေးပြီးရင်ဒီမှာ step streaming ဆိုတာရှိတယ်နှိပ်ပေးလိုက် OK ပြီးပြီဆိုတာလည်းကျွန်တော်တို့ကိုယ့်ရဲ့ page မှာလည်းပဲ live တိုင်းရိုင်းလွှင့်လို့ရပြီဖြစ်ပါတယ်အခုကမလွှဲရသေးဘူးနော်အခုလွှင့်ဒါလေးကိုနှိပ်ပြီးဆိုကမှာဘိုင်ဘောခါလေးတက်ရောက်သွားပါနော်လွန်စတင်နေပြီဖြစ်ပါတယ်အခုဆိုရင်ဒီပုံစံလေးတက်နေဟယ်လိုအားလုံးပဲမင်္ဂလာပါ SMC Technology မှာကြိုဆိုပါတယ်ဘလာဘလာဘလာပေါ့ဒီမှာကျွန်တော်တို့ဝင်ပြီးတော့တူဝင်ကြည့်မယ်ဆိုရင်အပြင်ကအနေထားနဲ့ဝင်ကြည့်မယ်ဆိုရင်တို့မှာဒီမှာရခုပင်ဆိုတာပြသနေလိမ့်မယ်ဒီမှာတိုက်ရိုက်ခုဆိုရင်ကြည်နေတာ3ယောက်ရှိပါပြီပါတခြားဘာမှမပါဘူးကျွန်တော်ဟို live stream ဖွင့်မော်လွှင့်နေလေးကို video blog ဖန်တီးနေနေခြင်းဖြစ်ပါတယ်ဒီမှာတိုက်ရိုက်ခုဆိုရင်ပြီပြီဆိုကောင်ကျွန်တော်တို့ဒီမှာဒီ live stream လွှင့်ပြီးပြီဒါကဒီ computer screen ကိုလွှင့်တာဖြစ်တယ်အဲ့ဒီမှာတစ်ဆင့်ကျွန်တော်တို့ကမိမိရဲ့ပုံကိုပြီးပြီဆိုကောင်ရုပ်ထည့်လို့ဆိုရင်တခြားတော့ဒီမိမိမှာကိုယ့်ရဲ့ computer မှာ work ခြင်းကိုလုပ်နေတာ desktop တွေမှာ work ကိုထည့်ရမှာဖြစ်တယ် laptop တွေမှာတော့ original ပါပြီးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတန်တက်နေကြမလိုပါဘူးဆိုရင်တခြားတော့ဒီမိမိမှာကိုယ့်ရဲ့ computer မှာအောင်ပါတော့ကျွန်တော်တို့ပြင်နေတယ်ကျွန်တော်တို့ဒီမှာသူရဲ့ software တွေဟိုတော့ပြင်ရမယ်ချပေးထားမှာဖြစ်ပါတယ်ဒီမှာ OBS software ဆိုတာရှိတယ်အဲ့ဒီထဲမှာကျွန်တော်တို့ stop streaming ဆိုတာရှိတယ်နော်အဲ့ stop streaming ကိုလည်းလည်းပြီဆိုတာနဲ့ပြင်နေတယ်ကျွန်တော်တို့ဒီမှာပုံမှန်လည်းကျွန်တော်တို့ပြင် OBS stage မှာလည်းတော့ပြင်လိုက်ရှိတယ်ရရအဲ့ဒီထဲမှာကျွန်တော်တို့ stop streaming ဆိုတာ work ခံရှိနေကိုလုပ်နေရအောင်ပါတော့ကျွန်တော်တို့လိုအပ်တဲ့ software ကောက်ကူထဲရအောင်တောင်းဖို့နေရာလည်းချပြထားမှာဖြစ်ပါတယ်အားလုံးပဲဆက်ပြီးနေကြပါဦးဒီတန်းတင်နေကြ